င်္ဂလာပါရှင်။တန်လွင်တိုင်းရဲ့စက်တင်ဘာလ19ရက်နေ့ည7နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပြီးတော့မှာပါ။ကျွန်မမိမိမီညိုပါ။ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတင်ဆက်ပေးမယ့်သတင်းတွေကတော့မုံမြို့နယ်မှာနေရစွန်ခွာထွက်ပြေးရသူ1000ကျော်ထပ်တိုးလာတဲ့တဲ့။ပလောမှာ PDF စကန်တကူစီးနှင်ခံရပြီးရဲဘော်8ဦးကြောက်ဆုံးဆိုတဲ့တဲ့အပြင်ရေမြို့နယ်မှာလျှက်စစ်မီတာတရုတ်နဲ့ကျပ်2000နီးပါးအထိဖြစ်လာတဲ့တဲ့။နိုင်ငံတော်ဝန်ကတိုက်ပွဲတွေမှာရေချောင်းကိုပါစစ်ကောင်စီအသုံးပြုလာရဆိုတဲ့သတင်းအပြင်နိုင်ငံတကာသတင်းတွေမှာတော့ VNN တက်ကြွလှုပ်ရှားသူ2ဦးကိုကန်ဆိုးရနိုင်ငံရေးခုတ်လုံခွင့်ပြုခဲ့တဲ့သတင်း။အိန္ဒိယအမြင့်ဆုံးတန်ရာရှိကိုကနေဒါနှင်ထုတ်ဆိုတဲ့သတင်းတွေနဲ့အတူအာနာသိန်းကလာတပ်ဖြတ်ဖမ်းဆီးခံရတဲ့ပြည်သူတွေရဲ့အချက်အလက်သတင်းနဲ့မိုးလေဝသသတင်းတွေကိုရှုစားကြရမှာပါ။စီရေးပရိပခါရီပြင်ထန်နေတဲ့ကရင်မျိုးသားစီယုံ KNU တမဟာတုံမုံမြုံနယ်ထဲမှာအခုလအတွင်းစစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုကြောင့်နေရဲစွန်ခွာထွက်ပြေးရသူ1000ကျော်ထပ်တိုးလာတယ်လို့မုံမြုံနယ်ကရင်ရေးဘော်ကုညီကဲစေးကော်မတီကထုတ်ပြန်ပါတယ်ပြီးခဲ့တဲ့ဩဂတ်31ရက်နေ့ကနေစက်တင်ဘာ16ရက်နေ့အထိစစ်ကောင်စီလက်အောက်ခံတပ်တွေကပြည်သူလူထုနေထိုင်ရာကျေးရွာတွေတဲကိုလေကြောင်းတိုက်ခိုက်မှု100ကြိမ်လက်နက်ကြီးပစ်ခတ်မှု452ကြိမ်ပြင်းထန်ထားတိုက်ခိုက်ခဲ့ပြီးမြေပြင်ကနေလည်းစစ်ကြောင်းထိုးကပြည်သူလူထုရဲ့အိုးအိမ်နဲ့ပိုင်ဆိုင်မှုတွေကိုဝင်ရောက်လူယူတာမိရှို့ဖျက်ဆီးတာတွေလုပ်ဆောင်ခဲ့တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်ဒါအပြင်စကောင်စီတပ်ကကျေးရွာတွေထဲမှာမိုင်းထောင်ထားတာတွေရက်စက်ရုံမှစွာလှုပ်ဆောင်နေတယ်လို့လည်းမုံမြုံနယ်ကရင်ရေးဘော်ကုညီကဲစေးကော်မတီရဲ့ထုတ်ပြန်ချက်မှာပြောဆိုထားပါတယ်။မုံမြုံနယ်အတွင်းစကောင်စီရဲ့လှုပ်ရက်တွေကြောင့်အခုလအတွင်းအမျိုးသား2ဦးအမျိုးသမီး2ဦးစုစုပေါင်း4ဦးသေဆုံးပြီး10ဦးဒဏ်ရာရရှိခဲ့ကာ3ဦးမှာစကောင်စီတပ်ရဲ့ဖမ်းဆီးခြင်းကိုခံခဲ့ရတာပါ။စကောင်စီတပ်ရဲ့အယက်သားပြည်သူတွေအပေါ်ပြစ်မှတ်ထားတိုက်ခိုက်မှုတွေကြောင့်ကျေးရွာ15ရွာကပြည်သူလူထုဦးရေ 11,389 ဦးမှာပေးလို့ရထွက်ပြေးတိမ်းရှောင်နေကြရပြီးဆက်လက်တိမ်းရှောင်နေရတဲ့ကျေးရွာနေလူဦးရေတွေလည်းနေစဉ်နဲ့အများတိုးဝလာနေရလို့ထုတ်ပြန်ကြေညာသိရပါဗျ။ပြည်သူလူထုအပေါ်ပြစ်မှတ်ထားတဲ့အကြမ်းဖက်တိုက်ခိုက်မှုတွေကိုပြင်းထန်စွာကန့်ကွက်ရှုံချပြီးဒီလုံရက်တွေကိုချက်ချင်းရပ်တန့်ဖို့ဆစ်ဆောင်ပြည်သူလူထုတွေရဲ့လုံခြုံရေးနဲ့စာဝယ်နေရေးပညာရေးကျန်းမာရေးစာရာတွေအတွက်လိုအပ်တဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေပေးအပ်ဖို့နိုင်ငံတကာအဖွဲ့အစည်းတွေကိုမုံမြုံနယ်ကရင်အရေးပေါ်ကူညီကယ်ဆယ်ရေးကော်မတီကတောင်းဆိုထားပါဗျ။မုံမြို့နယ်ကရင်ရေးဘော်ကုညီကဲစေးကော်မတီအနေနဲ့ပြည်သူလူထုနဲ့အတူယက်တီပြီးပြည်သူတွေရဲ့လိုအပ်ချက်တွေကိုတက်ဆွမ်းတက်မြဆောင်ရွက်သွားမှာဖြစ်တယ်လို့လည်းသဘောထားထုတ်ပြန်ကြေညာသိရပါဗျ။တနင်္သာရီတိုင်းဒေသကြီးပလောမြို့နယ်မြထောင်ကျေးရွာအနီးရှိပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF စခန်းတစ်ခုစီးနှင်းတိုက်ခိုက်ခံရတာကြောင့်ရဲဘော်8ဦးကြောက်ဆုံးသွားတယ်လို့တိုင်းပကဖတာဝန်ရှိသူတွေကတန်လွင်တိုင်းကိုပြောပါဗျ။ဒီအကြောင်းကိုအေမီအောင်ကပြောပြထားပါဗျ။ပူလောဒေသတွင်ရွာစဉ်လှည့်စစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်ဟာပြီးခဲ့တဲ့စက်တင်ဘာလ18ရက်နေ့မနက်9နာရီချိန်လောက်မှာမြထောင်ကျေးရွာနီးရှိ PDF စကန်တခုကိုအင်အားလုံးရင်းနဲ့ဝင်ရောက်စီးနှင်းတိုက်ခတ်ခဲ့တာပါ။စကန်စီးနှင်းတိုက်ခတ်ခံရတာကြောင့် PDF ရဲဘော်10ဦးကြာဆုံးသွားပြီးတနက်9လက်အပါဝင်လက်နက်ခဲယမ်းတချို့သိမ်းဆည်းခံလိုက်ရပါတယ်။စကန်စီးနှင်းခံရတဲ့ဖြစ်စဉ်တွင် PDF ရဲဘော်တချို့ပျောက်ဆုံးတာတွေရှိပေမဲ့အခြေအနေအသေးစိတ်ကိုဆက်လက်စုံစမ်းနေတယ်လို့တနင်္လာနေ့တိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတို့ကပြောပါရယ်ဒေသကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့ဆိုရအဲ့ဒီစကန်ကိုဒလန်သတင်းပေးမှုကြောင့်စီးနှင်းတိုက်ခိုက်ခံရတာလို့သုံးသပ်ပြောဆိုတာတွေလည်းရှိနေပါတယ်စကန်စီးနှင်းတိုက်ခိုက်သွားတဲ့စစ်ကောင်စီတပ်ဟာဒေသခံပြည်သူတွေရွာလုံးကျွတ်ထွက်ပြေးတင်းချောင်သွားတဲ့မြထောင်ကျေးရွာကိုလည်းဝင်ရောက်မှွေနှောက်တာတွေလုဆောင်နေတယ်လို့ဒေသခံတွေရဲ့ပြောဆိုချက်အရသိရပါတယ်အဲ့ဒီစစ်ကြောင်းဟာစက်တင်ဘာလ18ရက်နေ့ကလည်းပူလောမြို့နယ်ပြင်ပကျေးရွာတဲ့စစ်ကြောင်းထိုးလာစဉ်ဒေသခံရဲသား၄ဦးကိုဖမ်းဆီးတပြက်သွားပြီးနေအိမ်နှလုံးကိုလည်းမီးရှို့ဖျက်ဆီးခဲ့ပါတယ်။ပူလောမြို့နယ်အတွင်းစစ်ကောင်စီတပ်စစ်ကြောင်းထိုးနေတာကြောင့်မြထောင်ပြင်ပြူလက်ကူပြည်တက်ကျေးရွာကဒေသခံ၄000ကျော်ဟာမီးလူရနေရာတွေကိုထွက်ပြေးတင်းချောင်နေရတာဖြစ်ပါတယ်။ထပ်မံပြီးစစ်ကောင်စီကအာဏာသိမ်းထားတဲ့ရပ်ပေါင်း960အတွင်းကြာဆုံးသူနဲ့ဖမ်းဆီးခံရသူတွေရဲ့နောက်ဆုံးရရှိထားတဲ့စာရင်းကိုတင်ဆက်ပေးပါမယ်။အာနာသိန်းစကောင်စီကြောင့်နိုင်ငံအဝမ်းမှာအာနာသိန်းမှုဖြစ်ခဲ့တဲ့ရပ်ပေါင်း960အတွင်းအကြမ်းဖက်တပ်ဖြတ်ခံရပြီးကြာဆုံးခဲ့သူ4089ဦးအထိရှိလာပြီးဖြစ်ပါတယ်။ဒါအပြင်ဖမ်းဆီးထိန်းသိမ်းခံရသူ24888ဦးရှိလာပြီးဖြစ်ပြီးပြန်လည်လွတ်မြောက်လာသူ9569ဦးရှိလာပြီးဖြစ်ပါတယ်။မွန်ပြည်နယ်မှာတော့အာနာသိန်းမှုကာလရအတွင်းစကောင်စီရဲ့အကြမ်းဖက်တပ်ဖြတ်ခြင်းခံရသူ82ဦးရှိကဖမ်းဆီးခံထားရသူ400ကျော်မှ200ကျော်ပြန်လည်လွတ်မြောက်ထားပါတယ်။ဒီအစီအစဉ်ကိုတော့နိုင်ငံရေးအကျဉ်းသားများကုညီဆောင်ရှောက်ရေးအသင်းထံမှရယူဖော်ပြတာဖြစ်ပါတယ်
စေအုပ်ချုပ်ရေးကြီးညာထားတဲ့မွန်ပြည်နယ်ရေးမြို့နယ်မှာလျှက်စစ်မီတာတရုံနယ်ကို1800အထိတိုးမြင့်ကောက်ခံသွားမယ်လို့ပုဂ္ဂလိကလျှက်စစ်တပ်အားဖြန့်ဖြူးရေးလုပ်ငန်းကနေအသိပေးလာတယ်လို့မြို့ကန်တွေရတန်လွင်တိုင်းကိုပြောပါရယ်ဒီသတင်းကိုတော့ကိုတီဟာကတင်ဆက်ပေးထားပါရယ်မွန်ပြည်နယ်တခုတည်းသောစေအုပ်ချုပ်ရေးအဖြစ်ကြီးညာခံထားတဲ့ရင်းမြို့နယ်မှာစစ်တပ်အာဏာသိမ်းမှုအလွန်ပုဂ္ဂလိကလျက်စစ်တပ်အဖြန့်ဖြူးရေးလုပ်ငန်းရဲ့လျက်စစ်မီတာကဈေးနှုန်းဟာတစားတစ်တစမြင့်တက်လာနေတာပါစစ်တပ်အာဏာမသိမ်းခင်တုန်းကမီတာကတရုံနှစ်ကို600ကျပ်ဝန်းကျင်သာရှိခဲ့ပေမဲ့အာဏာသိမ်းနှစ်မှာတရုံနှစ်ကျပ်800ဝန်းကျင်အထိဈေးနှုန်းတက်သွားခဲ့တယ်လို့နှစ်နှစ်ခွဲကျော်အတွင်းမှာတော့တရုံနှစ်ကို1800ကျပ်အထိဈေးနှုန်းမြင့်တက်လာတာပါရေးမြို့နယ်အတွင်းရှိပုဂ္ဂလိကလျက်စစ်တပ်အဖြန့်ဖြူးရေးကုမ္ပဏီတွေဖြစ်တဲ့ Southern Myanmar Development နဲ့မြတ်သူရာကုမ္ပဏီတွေကအခုလအတွက်ကိုတရုံနဲ့1950ကျပ်နဲ့နောက်လမှာ1800ကျပ်ထိကောက်ယူသွားမယ်လို့စက်တင်ဘာတတိယပတ်အတွင်းမှာအသိပေးလာတာပါရေးမြို့ကန်တူကတော့မီတာကတိုးကောင်းမဲ့အစီအစဉ်ကိုတစ်လလောက်ကြိုတင်အသိပေးခြင်းမရှိတဲ့အတွက်စီးပွားရေးလုပ်ငန်းတွေမှာဆုံးရှုံးမှုအများကြီးဖြစ်နိုင်တယ်လို့တန်လွင်တိုင်းကပြောပါတယ်ကုလပိုင်းစားလို့တရုံနဲ့ကို1800တိုးမြင့်တောက်ခံတာပေါ့ဒါတော့ဘာလို့ဆိုတော့ကျွန်တော်တို့ကကြီးစီကျင်တာဟိုမီတာကတက်မယ်ဆိုရင်လည်းကျူပြီးတော့ပြောဖို့ပေါ့နော်မတလားကျူပြောတာလို့ပါလို့အဲ့လိုမျိုးမဟုတ်ဘူးနဲ့ဟိုလားလေတော့15ရက်လောက်မှဖြတ်ပြီးတော့ဒီလားတော့ကို1800တောက်မယ်ဆိုတော့ကျွန်တော်ဒီဒီလေးကနည်းနည်းညံ့ညံ့ပြောတော့ဒီရက်စမီနာလုံးလုံးတွေကိုမတူစလုပ်တာလို့စတီးတန်မလုပ်ငန်းလို့ဆိုအဲဘယ်လုံးငန်းဆိုလို့ဒီရက်စနေလုံးလုံးငန်းနဲ့မှန်မများပေါ့ဒါကလည်းပဲဖြတ်ပြီးတော့လောကတွေဖြစ်တော့အခုလိုမျိုးတိုးလာတဲ့ဆင်ကြတော့သူတို့မှလည်းဆုံးရှုံးမှုအများကြီးဖြစ်တော့ပါတော့ချက်တဲ့နေတဲ့ကာလမှာဒီလိုမျိုးဇာကတက်သွားလဲဆိုတော့လေပြည်သူတွေကလည်းပူပြီးချက်သွားတာပါနော်ပြီးခဲ့တဲ့လတွေအတွင်းမှာတော့ Southern Myanmar Development နဲ့မြတ်သူရာကုမ္ပဏီတစ်ခုကလျှက်စစ်မီတာတရုံနဲ့ကို1950ကျပ်ကောက်ယူခဲ့တာဖြစ်ပါတယ်။ရေးမျိုးနဲ့ဟာအစိုးရလျှက်စစ်မီးများရှိတာကြောင့်ပြည်သူတွေဟာပုဂ္ဂလိကလျှက်စစ်တပ်အဖြန့်ဖြူးရေးလုပ်ငန်းတွေကရောင်းချပေးတဲ့လျှက်စစ်မီးတွေကိုဈေးနှုန်းပိုပေးပြီးသုံးစွဲနေရတာပါ။တစ်ဖက်မှာလည်းစစ်တပ်အာဏာသိမ်းမှုကြောင့်မြန်မာငွေကြေးတန်ဖိုးကျဆင်းမှုပေါ်အခြေခံစားသောက်ကုန်ဈေးနှုန်းတရေကြီးမြင့်တက်လာတာကိုရင်ဆိုင်နေရချိန်မှာပဲလျှက်စစ်မီတာကဈေးနှုန်းမြင့်တက်မှုကိုပါထပ်မံရင်ဆိုင်နေရပါတယ်။လမိုင်းမြုပ်ကန်တူကလည်းအခုလိုလျှက်စစ်မီတာခဈေးနှုန်းတက်လာတဲ့အတွက်အခြေခံလူဒန်းစားတွေအခက်အခဲမျိုးစုံကြုံရနိုင်တယ်လို့သံတမန်တိုင်းကပြောပါဗျာ။တို့အခြေခံလူဒန်းစားကတော့နည်းနည်းတော့တော့ခက်ရတော့ပေါ့လေ။ဘယ်ယူလဲမဖြစ်ဘူးဘူးဆိုတော့အဲ့ဒါကိုဖြစ်တာ။ခြေသားပြီးတောင်းတယ်လားဒါရေရေကတိတာတို့ဆိုကြတော့ဒီအမေပေါအိုးတို့မချက်ပဲနဲ့အမေပေါအိုးတို့ချက်ပဲနဲ့ခင်းနဲ့ချက်လိုက်တာ။အဲ့ဒါလည်းဒီရှစ်လပိုင်းတုန်းကလည်းဈေးကြတော့မရောက်ဘူး။သူတို့ unit ကပေါ်ပါလေဘလို့ကောက်ပြန်မှာတော့သူတို့နားမလည်ဘူးလေဒါချော်လေချိုးလိုက်ကြတော့အဲ့လောက်ပဲထိတာရေးမျိုးနယ်အတွင်းရှိတချို့သောကြီးရွာတွေမှာတော့ကုတ်ထူကိုထားစနစ်နဲ့အချိန်ပိုင်းလျက်စင်မီဖြန့်ဝေပေးနေတာရှိပြီးအဲ့ဒီကြီးရွာတွေမှာလည်းမီးဆက်အသုံးပြုရတာကြောင့်လက်ရှိမှာမီတာကတရုံနှစ်ကို2200ကျပ်အထိဈေးနှုန်းကြီးမြင့်လာနေတာပါပုဂ္ဂလိကလျှက်စစ်မီးတွေကတော့73စီစင်းလုံးမြင့်တက်မှုပုံမှန်တွေကမီတာကကိုတိုးမြင့်ကောက်ခံနေတာဖြစ်ပြီး24နာရီဝန်ဆောင်မှုပေးထားတာဖြစ်ပါတယ်။ဒါပေမဲ့မီတာကစင်းလုံးကြီးမြင့်မှုကြောင့်လျှက်စစ်မီးကိုနေရာအပြည့်မသုံးဆဲနိုင်တဲ့အတွက်ခိုးဆိုးလူရဲမှုတွေဒူးဆဲမှုတွေပိုဖြစ်လာနိုင်တယ်လို့ရေမြုပ်ကန်တွေရဲ့ပြောဆိုချက်တွေကသိရပါတယ်။ Southern Myanmar Development ကတော့မီးဆက်ကြီးတွေအတွက်73စီဝယ်ယူဖို့အခက်အခဲရှိလာတာကြောင့်24နာရီမီးပေးနေတဲ့အစားအချိန်ပိုင်းမီးပေးစနစ်ကိုပြောင်းလဲဖို့လိုအပ်လာရင်ဆက်လက်အတည်ပြုသွားမယ်လို့ထုတ်ပြန်ထားပါတယ်။ပြည်သူ့ခုခံဆဲကိုမြေပြင်အပြင်ဝေဟင်ကနေအပြင်ထံတုံ့ပြန်တိုက်ခိုက်နေရတဲ့စစ်ကောင်စီတပ်ဟာအာဏာသိမ်းနှစ်ခွဲကျော်ကာလအတွင်းရေချောင်းဆက်ဆင်ရေးတွေကိုပါလှုပ်ဆောင်လာတယ်လို့တော်လှန်ရေးအင်အားစုတွေကတန်လွင်တိုင်းကိုပြောပါရယ်ဒီသတင်းကိုဗစ်ကီကတင်ဆက်ပေးထားပါရယ်တနိုင်ငံလုံးဒီပါစစ်မျက်နှာဖွင့်ထားတဲ့စစ်ကောင်စီတပ်ဟာတော်လှန်ရေးအင်အားစုတွေရဲ့ခုခံတော်လှန်မှုကြောင့်အာဏာသိမ်းကာလအတွင်းကြီးတပ်လေးတပ်အပြင်အခုအခါမှာတော့ရေတပ်ကိုပါအသုံးပြုနေရပါတယ်စစ်ကောင်စီရေးတဲ့ဟာကချင်ပြည်နယ်မကွေတိုင်းစကိုင်းတိုင်းနဲ့တနင်္သာရီတိုင်းတို့အပြင်မြေချောင်းတွေနဲ့ထိစပ်တဲ့တိုင်းနယ်ပြည်နယ်တွေမှာလည်းရေချောင်းကိုအသုံးပြုပြီးတိုက်ခိုက်တာလက်နက်နဲ့အင်အားဖြည့်တင်းမှုတွေလှုပ်ဆောင်လာပါတယ်ချင်းတွင်းမြေချောင်းတပ်ပေါင်းစုကတာဝန်ရှိသူတူကစကိုင်းတိုင်းတွင်တိုက်ပွဲတွေကြောင့်စစ်ကောင်စီတပ်ဟာကုန်းချောင်းကနေတိုက်ရင်အားမဖြည့်တင်းနိုင်တဲ့အတွက်ရေချောင်းကိုအဓိကသုံးလာတာလို့တာဝန်ကြီးကပြောပါတယ်ကုန်းကျောင်းတွေကသွားလို့ဆင်းနေပြီကုန်းကျောင်းကနေသွားလိုက်တယ်သွားလိုက်တယ်ကသူမိုင်းဆွဲခံရတာဖြစ်ဖြစ်ပြည်သူရေချောင်းပြောင်းတုံတာတွေ့ရတယ်ရေချောင်းပြောင်းသုံးမြန်တော့လေအဲသူတို့အစင်တော့တော့မပြေပါဘူးကျွန်တော်တို့ဒါပြည်သူကတော့ပြီးတဲ့တိုင်းပဲအဲဒါဒီတက်မြင့်ရဲ့ပညာပေါ့နော်ပညာဝဲရဲ့ဒီတာတိုင်းဒီတာတိုင်းကအဲဒါကိုတာဝန်ကိုယ်စီယူကြပြီးတော့ကျွန်တော်တို့အချင်းတိုက်ကြတယ်
anjing tak jadi. Dan macam orang tu kuda sih dapat ni. Jangan orang lelau di sini, mana tahu nanti dah sudah dia. Jangan orang ini ada kalau solusi no, di dalam ceria kahaja solusi no. Jangan orang lelai kalau siang muda ni le. Ari tema, pido kugan si agak ni, kecik bini ni sekarang tanya ma. Yejang atong piu tai kai mu amya song dui la ya re lu si ye sang chi li la tu ri ga su ja ba ri. La shi ma ro si gang si ye le ne ke yen da yin a ri te sang la re te mo ri ha. E a ri mi chang ma ma cha khana tai kai khan ni ya bi si gang si ba ga le le ne ji ri ne bian le pi khat da ri lo sang ni ra ba. Si gang si ye te mo ri ga ni bian le pi khat lai de le ne ji ji ri chang de da gan ni yin ri ti kai pi si ra ne. Lude saunari le sini le lo, kacian bine teringin mit uga biasa suari. Tu timbori tella ni ini, uma tu timbori ya kena kena atai kaya le kajaro di lambi waya, biasa macam no, mikan mikan waya tu sama tu jantan pi dua ramu rosi apa no, amu rosi lebiya. Bicara sedem alat ini kalle, sekarang si sedem mori ya lanjangu, lono yang ubi ni le, ia rimikan pika, cawjiwa sekarang si das kango. Kecuali lomba yang termau, kaya ini, PDF bukan juga tenyu kebawah dire. Sekarang sih ha, langsana lain siri gule, ye jangan ni tung tiubi tersaun itu lo, wengan ni kencah dah, lanyang senari gua lo sauli si de lo, dalam ini yang siri ka soja bari. Tenen lai time baka pa tawin kan kos dah gale, sekarang sih dah ha, tenen lai time tu, ye janggu si ka ini a lana tu bebo bo bing. แต่ข้าเยี่ยตัวป้าต้องพิลาเรลูเปียวสูบารีที่การอ่อนนะไปลูกตรงนี้ละเย็นอ่อนรอดีเสกูไปเลยไปวันนั้นแต่ข้าเยี่ยตัวอะไรไปอยู่ยี่เจ้าที่การตรงนี้นับไปจากรอดีตัวเรื่องโลจิสติกไปนี่บ่ยี่เจ้าไปตัวละกันอยู่นะตัวอย่างเพราะเจ้าเรื่องสุดรอดีเดี๋ยวสุดแล้วมาจีบมาตัวมาจับมาจับดีไม่ใช่แต่แข่งนะมีรีตัวเนี่ยนะจีบอะไรข้าเจ้ารอนับไปด้วยตัวดูแลในตัวอะไรบ่เนาะที่แต่ข้าเยี่ยโลจิสติกไปเนี่ยบ่ยี่แล้วไปตั
လာတာကြောင့်ရေချောင်းအသုံးပြုပြီးတန့်ရင်အားရိတ်ခါအင်းအားဖြည့်တင်းလာရတာဖြစ်တယ်လို့စည်ရေးဆောင်ကျေသူတွေကသုံးသပ်ကြပါတယ်။လက်ရှိမှာတော့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့ EAO တွေနဲ့ဒေသကာကွယ်ရေးတပ်ဖွဲ့တို့ရဲ့ခုခံတွန်းလှန်မှုကြောင့်အာဏာသိမ်းမှုနှစ်နှစ်ကျော်ကာလအတွင်းတိုက်ပွဲဖြစ်ပွားမှုပုံစံပြောင်းလဲလာပြီးစစ်ကောင်စီတပ်ဟာထိုးစစ်ကနေခံစစ်အတွင်းကူးပြောင်းလာနေတယ်လို့သူရေသနအဖွဲ့အစည်းတွေရဲ့ထုတ်ပြန်ချက်အရသိရပါတယ်။သူရေသနအဖွဲ့အစည်းတစ်ခုဖြစ်တဲ့ ISP မြန်မာရဲ့အဆိုအရအာဏာသိမ်းနှစ်နှစ်ခွဲကျော်ကာလအတွင်းနိုင်ငံတော်မှာတိုက်ပွဲပေါင်း 1,000 ကျော်တိဖြစ်ပွားထားပြီးတိုက်ပွဲတွေမှာစစ်ကောင်စီတပ်ဟာအရသာပြစ်မှတ်မခွဲခြားပဲတိုက်ခိုက်တာတွေရှိလာတယ်လို့ဩဂတ်လအတွင်းထုတ်ပြန်ထားပါတယ်နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်အမေရိကန်သမ္မတရဲ့ VNN ခီးစင်မတိုင်ခင် VNN တက်ကြွလှုပ်ရှားသူနှစ်ဦးကိုအမေရိကန်သူပြောင်းရွှေ့အခြေချခွင့်ပေးဖို့နှစ်ဖက်အစိုးရရဲ့သဘောတူညီချက်ရရှိခဲ့တယ်လို့အမေရိကန်အစိုးရတာဝန်ရှိသူတွေက Rider သတင်းဌာနကိုပြောကြားလိုက်ပါတယ်ဒီသတင်းကိုတော့ကိုအောင်မျိုးမြတ်ကတင်ဆက်ပေးထားပါတယ်ဒီတက်ကြွလှုပ်ရှားသူနှစ်ဦးကို VNN ကွန်မြူနီအစိုးရကမှားယွင်းစွာထိန်းသိမ်းလိုက်တာဖြစ်တယ်လို့အမေရိကန်အစိုးရဘက်ကထင်မြင်ယူဆထားတာပါရဲတပ်ဖွဲ့ရဲ့အလွဲသုံးစားပြုလုပ်နေမှုတွေဒွတ်တာဝန်ခံမှုရှိစေဖို့စီယုံလှုပ်ဆော်ခဲ့တဲ့ကက်သလစ်ဘာသာဝင်လူအခွင့်ရေးရှေ့နေတူဟာမွေးရဇာတိကနေပြည်နယ်ဒဏ်ခံရပြီးတဲ့နောက်သူ့ရဲ့မိသားစုဝင်တွေကလည်းအမေရိကန်ပြည်ထောင်စုကိုတွားရောက်ဖို့အတွက်ဗီယက်နမ်ကိုစွန့်ခွာတော့မှာဖြစ်ပါတယ်သူတို့ဟာအမေရိကန်နိုင်ငံရဲ့ဦးစားပေးအဆင့်1ဒုက္ခသည်အစီအစဉ်အရအခြေချနေထိုင်ရေးကိုပါရရှိမှာဖြစ်ပါတယ် VNN အစိုးရအနေနဲ့အဲ့ဒီတကြွလှရှားသူတွေကိုထောင်သွင်းအကျဉ်းချထားတာမျိုးမဟုတ်ပဲ VNN နိုင်ငံကနေထွက်ခွာခွင့်ကိုပိတ်ပင်ထားခဲ့တာပါသမ္မတဂျိုးဘိုက်ဒန်ရဲ့ခီးစဉ်မတိုင်ခင်အမေရိကန်အစိုးရဘက်ကနေဒီတကြွလှရှားသူနှုတ်ဦးကိုလွှတ်ပေးဖို့တောင်းဆိုခဲ့တာကြောင့် VNN အစိုးရကပြီးခဲ့တဲ့သတင်းပတ်အတွင်းမှာသဘောတူပေးခဲ့ပါတယ်ဒါအပြင်ဘာသာရေးလွတ်လပ်ခွင့်အစိုးရမဟုတ်တဲ့အဖွဲ့အစည်းတွေရဲ့ VNN နိုင်ငံအတွင်းလုပ်ငန်းဆောင်ရွက်ခွင့်အကျဉ်းတောင်အခြေအနေတွေနဲ့လုံသားဥပဒေပါအချောင်းရတချို့ကိုလည်းတီးတန့်သဘောတူညီချက်တွေကိုဗီယက်နမ်ဘက်ကလက်မှတ်ရေးထိုးပေးခဲ့တယ်လို့အမေရိကန်အနာပိုင်တွေကပြောကြားခဲ့ပါတယ်။ရိုက်တာသတင်းဌာနကလွတ်လပ်စွာကြီးစုခွင့်မရခဲ့တဲ့အဲ့ဒီနှစ်နိုင်ငံကြားတီးတန့်သဘောတူညီချက်နဲ့ပတ်သက်တဲ့အချောင်းရတွေကိုတော့ထုတ်ပြန်ခဲ့ခြင်းမရှိခဲ့ပါဘူး။အဲ့ဒီသဘောတူညီချက်ထဲမှာတော့အစင်းမြင့်နီးပညာပိုင်ရှင်ခေါင်းဆောင်တူအနေနဲ့အမေရိကန်သမ္မတဘိုင်ဒန်ကိုသတ်မှတ်ထားတဲ့ခရီးစဉ်အတွင်းမှာ
ဗီယက်နမ်ဘက်ကတရုတ်နဲ့ရုရှားနိုင်ငံတို့နဲ့အတူအမေရိကန်နိုင်ငံကိုဟနွိုင်းအစိုးရရဲ့အစစ်မြစ်တန်တမန်နေရာတစ်ခုစီကိုတိုးမြင့်ပေးဖို့သဘောတူထားတယ်လို့ဖော်ပြထားပါတယ်။ကျွန်တော်အောင်မျိုးမြတ်ပါဒီသတင်းကိုရိုက်တာသတင်းဌာနမှမိញန်းကိုကားတင်ဆက်ပေးထားပါတယ်။စိတ်လူမျိုးခေါင်းဆောင်တဦးအသက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးအိန္ဒိယရဲ့အမြင့်ဆုံးသံအမတ်ကိုကနေဒါအစိုးရကနှစ်ထုတ်ခဲ့တာကြောင့်နှစ်နိုင်ငံကြားဆက်ဆံရေးတင်းမာနေကြောင်းသိရပါဗျ။ဒီအကြောင်းကိုထရက်ကတင်ဆက်ပေးထားပါဗျ။နှစ်ထုတ်ခံရတဲ့အိန္ဒိယအရာရှိဟာတင်ရှားကြော်ကြတဲ့စစ်ခေါင်းဆောင်ဟာရီစနီဂျာကိုတပ်ဖြတ်ခဲ့တဲ့ကိစ္စနဲ့ဆက်ဆံမှုရှိနေတယ်လို့ကနေဒါနိုင်ငံကြားရေးဝန်ကြီးကတင်ပြရှိနေတာဖြစ်ပါတယ်။ဒီလိုဆိုရင်ပူပန်နေရတဲ့အခြေအနေကိုအိန္ဒိယဝန်ကြီးချုပ်မိုဒီထံလူကိုယ်တိုင်တိုက်ရိုက်နည်းနဲ့ပြောကြားခဲ့ပြီးဖြစ်တယ်လို့ကနေဒါဝန်ကြီးချုပ်ကအစိုးရပိုင်းမှာပြောကြားခဲ့ပါတယ်။ကနေဒါရဲ့မြေပေါ်မှာကနေဒါနိုင်ငံသားတယောက်ကိုတပ်ဖြတ်တာဟာအကျိုးစားအာဏာကိုထိပါမှုဖြစ်တာကြောင့်လက်ခံလို့မဖြစ်နိုင်ဘူးလို့လည်းကနေဒါဝန်ကြီးချုပ်ကဆက်လက်ပြောကြားခဲ့ပါတယ်။အိန္ဒိယအစိုးရအနေနဲ့ကနေဒါဝန်ကြီးချုပ်ရဲ့ပြောဆိုချက်တွေကိုပယ်ချထားပြီးတော့အတိတ်ပဲတဲ့စကားတွေကိုစိတ်လိုလဲရပြောနေရလို့လည်းတုံ့ပြန်ထားပါတယ်။ဒါအပြင်ကနေဒါအနေနဲ့မိမိတို့အချုပ်ချာအာဏာပိုင်မြေပေါ်မှာဖြစ်ပျက်နေတဲ့ကိစ္စရဲ့မှတ်သမျှဥပဒေအရအရေးတူလှုပ်ဆောင်ဖို့နဲ့အိန္ဒိယပုံရိပ်ကြာစင်းစင်မဲ့လုပ်ရက်တွေကိုရှောင်ရှားဖို့ကိုလည်းတိုက်တွန်းခဲ့ပါတယ်။ကျွန်တော်တို့အနေနဲ့ကနေဒါဝန်ကြီးချုပ်နဲ့ကနေဒါနိုင်ငံသားရဲ့ဝန်ကြီးတို့ကသူတို့ပါလီမန်အတွင်းပြောခဲ့တဲ့ထုတ်ပြန်ချက်တွေကိုမြင်တွေ့ခဲ့ပြီးဖြစ်တယ်လို့အဲ့ဒီပြောကြားချက်တွေကိုပယ်ချလိုပါတယ်လို့အိန္ဒိယနိုင်ငံသားရဲ့ဝန်ကြီးကအင်္ဂါနေ့မှာထုတ်ပြန်ချက်ထုတ်ပြီးပြောကြားခဲ့တာပါ။ကနေဒါထောင်လန်းရေးအေဂျင်စီတွေဟာစစ်လူမျိုးကောင်းဆောင်တည်ဆုံးခြင်းနဲ့ပတ်သက်ပြီးတော့စုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်နေတယ်လို့လည်းသိရပါဗျ။စစ်လူမျိုးတို့ရဲ့ကိုယ်ပိုင်မြင်တဲ့လွတ်လပ်ရေးကိုတောင်းဆိုရမှာလူတီများတဲ့ကောင်းဆောင်ဟာဒီစနီဂျာကိုဂျီတိန်ကိုလံဘီယာစာရီမျိုးတွင်မှရှိတဲ့စစ်ရင်ကျေးမှုစင်တာအဖြစ်ပဲမှာဇွန်16ရက်နေ့ကပြစ်ဒဏ်ခံခဲ့ရခြင်းဖြစ်တယ်လို့ကနေဒါဝန်ကြီးချုပ်ကပါလီမန်တွင်မှပြောကြားခဲ့ပါဗျ။ကျွန်တော်တို့အနေနဲ့ဒီမိုကရေစီစင်စာယဉ်ကျေးတဲ့တလို့တရားဥပဒေစိုးမိုးရေးကိုအထူးကတိကဝတ်ရှိထားပါတယ်။ကာလီစတာနီအစွန်းရောက်အကြံဖတ်တွေကိုကနေဒါမှာခုံလုံခွင့်ပေးထားတယ်လို့အဲရီကနေပဲအိန္ဒိယရဲ့အချုပ်ချာအာဏာနဲ့နယ်နိမိတ်တရှိဖို့ကိုချိန်ချောင်းနေရပါလို့အိန္ဒိယနိုင်ငံအစိုးရကတုံ့ပြန်ပြောကြားခဲ့ပါတယ်။နောက်ပြန်စက်တွင်မလာ20ရက်နေ့အတွက်မူလီဝတာခမ်းမန်းချက်တဲ့တင်ကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံထပ်ပိုင်းနဲ့အလဲပိုင်းတို့မှာတောင်နောက်တောင်လေးများတိုက်ခတ်နိုင်ပြီးတောင်ပိုင်းမှာအနောက်လေများတိုက်ခတ်နေနိုင်ပါတယ်။နှွေမုတ်တုံချင်းလေးမှာဘင်္ဂလားပင်လယ်ော်နဲ့ကပ်ပလီပင်လယ်ပြင်တို့မှာမုတ်တုံလေအားအသင်တင်မှာအကောက်နိုင်ပါတယ်။မိုးချင်းလေးမှာကချင်ပြည်နယ်၊စကိုင်းတိုင်းနဲ့ချင်းပြည်နယ်တို့မှာနေရာအနှံ့အပြား၊ရှမ်းပြည်နယ်၊ကယားပြည်နယ်၊ရခိုင်ပြည်နယ်၊ AR တိုင်း၊ရန်ကုန်တိုင်း၊ပဲခူးတိုင်းနဲ့ကရင်ပြည်နယ်တို့မှာနေရာစိတ်စိတ်တနင်္သာရီတိုင်းနယ်မွန်ပြည်နယ်တို့မှာနေရာကျကျနဲ့ကြံဒေသတွေမှာနေရာကွက်ကြောင်မိုးထွေးချုံရွာနိုင်ပါတယ်။စကိုင်းတိုင်းမှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။ရခိုင်ကန်ရံဘတ်မှာအနောက်တောင်ဘက်မှာလေဟာတနင်္သာရီစေမိုင်မှာ15မိုင်ခန့်တိုက်ခတ်နိုင်ပြီးလှိုင်းအသင်တင်ရှိနိုင်ပါတယ်။မုံတမကွေနဲ့တနင်္သာရီကန်ရံတို့မှာအနောက်ဘက်မှာလေဟာတနင်္သာရီ15မိုင်မှာ25မိုင်ခန့်အထိတိုက်ခတ်နိုင်ပြီးလှိုင်းအသင်တင်မှာလှိုင်းကြီးနိုင်ပါတယ်။ဒီမိုလီဝတာအစီအစဉ်ကိုအမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကရယူဖော်ပြတာဖြစ်ပါတယ်။တန်လွင်တိုင်းရဲ့ည၈နာရီနောက်ဆုံးရသတင်းထုတ်လွှင့်မှုအစီအစဉ်ကိုကြည့်ရှုခန်းစားခဲ့ရတာပါ။တန်လွင်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကို Facebook, Telegram, YouTube, Website, တန်လွင်တိုင်း Application နဲ့ည၉နာရီရေဒီယိုထုတ်လွှင့်မှုအစီအစဉ်တွေကနေလည်းခန်းစားနိုင်ပါပြီရှင်။ကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။